ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတ
ကျမတို့စဉ်းစားမယ်ဆက်နေပြလာပြီဒီကလေးကျမတို့ကကျမတို့ဆိုခလေးရှိရတယ်ဆိုတာကျမတို့သိမှဖြစ်တော့မယ်။ဘာဖြစ်လို့လဲကျမတို့မျိုးပဲကျမတို့မေးရလို့သိသွားပြီရှာမမေးရဘဲနဲ့ခံနေရတဲ့မျိုးသမီးတွေကိုဘယ်သူတောင်းယူပေးမှာလဲ။ဒါကျမတို့စဉ်းစားမယ်ဆက်နေပြလာပြီဒီကလေးကျမတို့ကကျမတို့ဆိုခလေးရှိရတယ်ဒါဆိုဒီကလေးရမှာကဲဒီလိုပဲလုံးလို့စပဲလုံးလို့ရတယ်ဆိုရင်ကျမရောက်ကြလေးဖြစ်
စားမှာကလူတိုင်းမှာတစ်ခုကလက်ခံနိုင်ကြအကြောင်းရှိလားမရှိလားဆိုတာကျွန်တော်စဉ်းစားရမယ်အဲ့တော့စဉ်းစားကြည့်ကြပါနော်ဒီလိုမျိုးဟုတ်ပြီလက်ခံပြီဘာသာရေးရတယ်ကျွန်တော်လက်ခံပြီဒါပေမဲ့ဘာသာရေးမှာလည်းစီးမြင်းစီးကဲတာရှိတယ်ဒါပေမဲ့ကျွန်တော်တို့သိလာတဲ့ဒီထင်မှန်းဆရာကပြောပြသလိုပဲလေဓမ္မတန်မှာကျတော့ခုနဆရာပြောတော့တယောက်ထဲကြောင်းရင်လည်းပြည့်ရဲ့လို့ပြောတယ်ဒါဆိုရင်ဒီမှာအစ္စလာမ်ဓမ္မတန်ခုံရုံးချုပ်နော်ပြည်တော်စုမြန်မာနိုင်ငံတော်အစ္စလာမ်သာသနာရေးကောင်စီဌာနချုပ်ကထုတ်ထားတဲ့ဓမ္မတန်ခုံရထုတ်ထားတဲ့စာအုပ်ကကျတော့ဒါဆိုကျွန်တော်တို့ကဘာလို့မလုပ်ရမှာလဲဟုတ်တော့ဒီထဲမှာသူတို့ရေးထားပြီးရဲ့စီးမြင်းစည်းကမ်းတွေရှိတယ်ဘလိုနေသားမျိုးမှာပြီးတော့ဘလိုနေသားမျိုးတွေမှာမျိုးသမီးတယောက်တလက်ပေးရမှာလဲဘလိုချိန်မှာကဲဒါတော့ဘာသာရေးရကြည့်ပြီးကျွန်တော်တို့ထားလိုက်တော့နောက်တစ်မျိုးကကြတော့လူမှုရေးရပဲကြည့်ကြည့်နော်လူ့ဘဝဝင်ကြီးအတိုင်းဝါရလက်ခံနိုင်စရာရောဖြစ်ရလားတရားမျှတမှုရောရှိရလားဘာဖြစ်လို့လဲကျမကတယောက်ပဲရှိနေတဲ့အချိန်မှာဒီလိုမျိုးညပိုင်းအချိန်မတော်ကြီးလာပြီးတော့မှလှုပ်ချင်တာလှုပ်သွားတဲ့အနေနဲ့ခံတီးသွားတဲ့အနေနဲ့တို့ကျမကဒီတိုင်းလက်တင်ခံလိုက်ရမှာနောက်တစ်ခုအနေနဲ့ကျမထပ်ပြောပြချင်တာကတော့အစ္စလာမ်မဟုတ်ပါဘူးနော်တခြားလူတခြားလူ့တိုင်းဝါရပြည်ဒါမှမဟုတ်တခြားဘာသာနဲ့ပြည်လက်ထပ်ကြရတယ်ဆိုရင်လူကြီးကြီးမှရှိမှလက်ထပ်တယ်ဆိုရင်လူကြီးမိမရှိမှပဲ क्वे ရမျိုးပဲဖြစ်ရမယ်လေကျမပြောတာကဒါဖြစ်နေတဲ့ဖြစ်တင်ဖြစ်ထိုက်တဲ့ဖြစ်ကိုလည်းဖြစ်ရမှာဘာလို့လဲဆိုတော့ကျမအနေနဲ့ကျမကလိုက်ပြေတော့တဲ့မျိုးသမီးတယောက်လို့ပေါ့နော်ဒီတော့ကြောင့်မို့လို့ကျမကပြောပြတယ်ပြီးတော့သူတို့အနေနဲ့ဒီမှာဆရာကြီးတွေထုတ်ပြန်လာတဲ့မှာလဲသူတို့ဒီမင်းညက်ချက်တွေမှန်ကန်လဲဆိုရင်ဓမ္မတက်ဖြစ်ကြခြင်းကအောက်ပါတိုင်းဖြစ်တယ်ဒါဆိုမင်းညက်ချက်မမှန်ကန်ဘူးဆိုရင်ပေါ့နေပြီးတော့မင်းရဲဆိုရင်ရောဒီမင်းညက်ချက်မမှန်ကန်တဲ့ကြောဒါရောတိဖြစ်မလား။ဒါကျွန်တော်တို့စဉ်းစားကြရပါ။နော်။အမှန်ဖြစ်ရမှာကဒီကွာရှင်းစာချုပ်ကကျမပေးထားတဲ့စာချုပ်ရပဲသူတို့သွားပြီးတော့နေတတ်တင်ပြတင်တာပေါ့။ဆရာကြီးတွေမလေးတစ်ပတ်လောက်တာမျိုးတော့ဖြစ်တင်မှုလေး။နောက်ပြီးတော့ဆရာကြီးတွေနေနေကလည်းတစ်ဖက်ကခံရတဲ့မျိုးသမီးတွေကိုမခေါ်မေးတင်ဘူးလား။ကျွန်တော်နေနဲ့ခေါ်မေးလို့ရအောင်လဲကျွန်တော်တို့ဘက်ကနေစာပို့ပြီးတော့နေဒါတစ်ဖက်တက်ဆုံးဖြတ်ချက်တွေဖြစ်နေပါကြတယ်ကျွန်တော်ပို့ပြီးတဲ့။ဒါမှမဟုတ်ကျွန်တော်တို့ဘာမှမပြန်လာဘူး။ရှင်းရှင်းပြောရမယ်ဆိုကျွန်တော်တည့်ရနေတော့ကကျွန်တော်သူ့ကိုယုံမှုသွားတယ်။ကောင်းကျမမေးတဲ့ဆရာဒါတော့ဒီလိုရှိတယ်ကျမဒီလိုမျိုးခံစားနေရတယ်မေးတော့သူတို့ဘက်ကမားနေလို့တင်ပြတာတွေကမားနေခဲ့မယ်ဆိုရင်ရှောင်းနေနဲ့ကောဘယ်လိုမျိုးသူတို့ကိုလုတ်ပြီးမှလဲဆိုရဲနေတာမှာသူတို့မားနေသူတို့ပြည့်ရှိရဲဆိုသူတို့အလာနဲ့ရှင်နေဒါပေမဲ့မရဘူးခုကျမနဲ့ရှင်ရင်တော့ဘာပြောလဲဆိုတော့ဒီလိုမျိုးလက်လို့စပယ်ပြောလို့မရဘူးနိုင်ငံတော်ကလည်းအတိမတ်ပြုတာရဲ့အဖွဲ့အစည်းဖြစ်တယ်နောက်တစ်ခုကကျတော့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့မွတ်စလင်လူတစ်ရက်လုံးကလက်ခံထားတဲ့အဖွဲ့အစည်းတစ်ခုကစကလုံးတစ်လုံးတိုင်းကစာတွေစာလုံးတစ်လုံးတိုင်းကလူတိုင်းလက်ခံတယ်ဒီအချိန်မှာဒီလိုမျိုးစာကိုထုတ်ပြီးတော့မှဒီစာကြောင့်ပဲကျမကကျမဒီစာကိုမသိခင်မှာတင်းစာတစ်ခုမှကျမကြီးညာကြီးခံရတာလေကျမကတရားဝင်မကွဲသေးဘဲနဲ့ကွဲပါပြီဆိုတဲ့အနေထားတစ်ခုဒါကျမကုံသိခါဘယ်လောက်ထိခိုက်လဲနော်ဒီလိုအနေထားတစ်ခုကိုလောက်ထားပြီးတော့မှအခုကျတော့တောင်းဝန်ယူဖို့တောင်းဝန်ခံမှုလည်းမရှိတဲ့ဖြင့်ခေရှင်းမှုတော့မပြောနဲ့ဟီးမှုတော့မပြောနဲ့တောင်းဝန်မယူနိုင်တဲ့စကားပြောရဲဆိုရင်ကျမဒီမှာကျမလည်းကျမတော့ဟာတာနေနေတော့မဟုတ်ဘူးဒါပေမဲ့ကျမလည်းပြောမယ်ကျမကလေဒီဆရာကြီးတွေစော်ကားတဲ့စကားပိုင်းကျမအလာနဲ့ပဲရှင်းမယ်နော်ဒါဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးပြောရဲဆိုရင်ကျမအနေနဲ့ပြောချင်တာကခင်ဗျားတို့အနေနဲ့ဒီလိုမျိုးလုံးမနိုင်ဘူး question နဲ့ပြဿနာမှာဒါမှကျမလည်းမေးတယ်ဆရာတို့အနေနဲ့ဒီလိုမှားနေတဲ့လူတွေကိုဘယ်လိုမျိုးဆရာတို့အနေနဲ့အပြည့်အစုံမေးနိုင်လဲဆိုငါတို့ကလည်းဗာတဲ့ကျမဗာလေအာနာဇမ်ရှိရတဲ့ကြောင့်မို့လို့ပြောမလားရှင်းနေတာဒါဆိုရင်အာနာဇက်လည်းမရှိဘူးဘာမှလည်းမရှိဘူးဖွဲ့စည်းမိခံပြီးတော့ဒီလိုပဲကွာရှင်းတာကိုလွတ်လွတ်ဆပ်ပဲလုပ်နေမယ်ဆိုရင်ဒီဖွဲ့စည်းအနေနဲ့ဒီကွာရှင်းပြတ်တဲ့ခံတော့မလုပ်နဲ့နော်မလုပ်နဲ့တော့တခြားဒီမြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားဦးတွေကကျမတို့သွားမယ်ဘာဖြစ်လို့လဲကျမတို့ဒီနေရာမှာအစ္စလာမ်ဘာသာလို့ဘုန်းတော်လို့ခရ
Christian တို့နဲ့မပြောနဲ့နိုင်ငံတော်ပြဋ္ဌာန်းထားပြီးသားပဲကျမတို့တွေကမြန်မာနိုင်ငံသားကြီးဖြစ်တယ်လွတ်လပ်စွာကိုယ်ပွဲပိုင်ခွင့်ရှိတယ်ဒါကြောင့်မို့လို့ကျမဒီနေရာမှာပြောချင်တာကတော့ဆရာကြီးတွေအနေနဲ့ဒီဟာကိုပြန်လဲစစ်ဆေးပြင်ပြီးတော့ကျမကိုခေါ်ယူပြီးတော့နေမင်းနဲ့တင်နော်ဒီမှာလဲဆရာကြီးရေးရတဲ့အဲမှာကျမတို့အနေနဲ့ဆရာလဲတင်မှာပါကုရ်အန်နဲ့ဟာဒီစ်တွေကိုကျမတို့ကလိုက်ပြီးတော့နေအဲ့ဒီရဆုံးဖြတ်ချက်တိုင်းကျမတို့ကဓမ္မတတ်မှုတွေကထောက်ပြန်ဒီမှာကုရ်အန်နဲ့ဟာဒီစ်နဲ့တရားလေးရှင်းထားပေးရဲ့အဲ့တော့လေကျမစာအုပ်တွေကိုလုံးဝညှိနှိုင်းထားတယ်ပြန်လေ့လာကြည့်လို့ရပါတယ်နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ့ပတ်တော်ကိုထုတ်လိုက်တာပြင်းပြင်းနဲ့လားရန်ကုန်ရန်ကုန်ပါရန်ကုန်ဌာနချုပ်တာဌာနချုပ်ကဟုတ်တယ်ဟုတ်ကဲ့အဲ့တော့ကျမအနေနဲ့ကဒီမှာအခုချိန်မှာလက်မမထိုးပေးနိုင်ဘူးဒါပေမဲ့ကျမကိုပြန်ပို့ပေးပါကျမမိဘဆုံးရနဲ့လောက်တောင်းလိုက်ရတဲ့အတွက်ကြောင့်လို့နော်ကျမအိမ်ရောက်သွားပြီဆိုရင်တော့ကျမအသာကြီးလက်မထိုးပေးမယ်ကျမပြောဒါပေမဲ့ဒီဟာကိုလည်းသူတို့လေးလူရှူလိုက်ရတယ်နင်လက်မမထိုးပေးလိုက်ကိစ္စမရှိဘူးနော်အစ္စလာမ်နေရာတော့အညာဒီတလက်ပေးလိုက်ယောက်ျားလေးရောက်ပေးလိုက်ငါတို့မိန်းကလေးဘာမှလုပ်လို့မရဘူးကျိုက်တဲ့နေရာမှာကျိုက်တဲ့ပုံစံနဲ့ရှင်ငါတို့ငွေများတယ်တရားနိုင်တဲ့ကြောင့်ငါတို့ပြပေးမယ်ဆိုပြီးတော့နော်ကျမတို့ဒီမှာတလက်သူ့တော်အဖေခိုင်းတယ်ဒီတလက်ပေးလိုက်ဒီမိန်းမဘာမှသူလုပ်လို့ရမှာမဟုတ်သူနောက်ထောက်ချာယူပြီးသွားမှာပဲနေတို့နေနေပြန်ပေါင်းလို့ရမှာလေအေးထားနေတယ်ဆွဆွဲချက်တဲ့ပုံနဲ့ကျမတို့ဒီလိုမျိုးပြောပြီးတော့သူတို့လောက်တာဒီအပြင်ဒီချက်ဘလောက်ထိမိုက်ရိုင်းစော့ကားတယ်လဲဆိုရင်နော်ကျမပိုင်တဲ့လက်ဝတ်ယတနာတွေတော့မှကျမရဲ့ခွင့်ပြုချက်ဆန္ဒမပါနဲ့ကျမအတင်းထောက်ခိုင်းအဲ့ဒီနေ့အဲ့ဒီအချိန်ခါမှာကျမကကြည်ကြည်ပြီးတော့နော်အသာကြီးကျမမထုတ်ပေးခဲ့ဘူးဆိုတော့ကျမဒီလိုမျိုးတည်င်းစားရှင်လင်းဝင်တော့လုံးနိုင်မှာမဟုတ်ကျမဘက်ကလက်ခံတယ်ဒါကြောင့်မို့လို့ဒီထုတ်ပြန်လာတဲ့စာကိုလည်းဥမာရီဘက်ကပြန်ရုပ်သိမ်းပေးဖို့နဲ့နောက်ပြီးတော့ဥမာပညာရှင်တွေဖွဲ့ကိုသူတို့တွေအနေနဲ့သွားပြီးတော့တောင်းမယ်ပေါ့ဒါကျမတစ်ချက်ပြောထားတယ်နောက်တစ်ချက်ကကျတော့ကျမရဲ့မဟာရွှေတွေကိုအတ္တမသူတို့ကလက်မှတ်ထိုးသိမ်းယူသွားတဲ့အတွက်ကြောင့်မို့လို့ကျမစီပြန်လဲအနေနဲ့ခါမှာတင်ထားတဲ့မဟာရွှေရဲ့အစတရားနဲ့လာပြီးတော့တောင်းမှန်ပြီးတော့အနံ့ရပါမယ်နောက်တစ်ခုကကြတော့ကြေးမုံတည်ငြိမ်ပါတယ်တစ်ဖက်သက်ပညာချက်တွေကိုပြန်လဲရုပ်သိမ်းပြီးတော့သူ့အနေနဲ့ကျမကိုသလက်ပေးခွာရှင်းခြင်းနဲ့ဆိုရင်လူကြီးဆောင်ရာရှိမှာနဲ့ဓမ္မသက်ဆရာကြီးတွေရှိမှာလူကြီးလူမောင်ပေးတောက်စာနဲ့ခွာရှင်းပြီးတော့ဆောင်ရှင်းပါချင်